ားလုံးပဲမင်္ဂလာပါဒီနေ့ဝုတ်လုပ်ပေးခြင်းတဲ့ reading လေးရတော့နော်ဒီ new moon reading လေးပဲဖြစ်ပါတယ်အဲ့တော့ new moon မှာဗာရီတရားဝတ်ရှိလဲဆိုတော့ pleasant message လေးပေါ့နော်အဲ့တော့ဒီ reading မှာတော့အစအပိုင်းကတော့ဘာမှတော့ဟိုမှမဖြစ်တော့ပါဘူးနော်ဟိုဖိုင်ရွေးတာလည်းမရှိပါဘူး collective reading လေးအနေနဲ့ပဲပြောပေးပါမယ်ပေါ့နော်မြင်တာလေးတွေပြောပေးပါမယ်ပြီးတော့ဒီ weekend လေးမှာပါပေါ့နော်ဒီဆောင်းဆောင်းဒီလေးမပြောတော့ဘူးပေါ့နော်ဟိုဘာမှကြိုပြီးတော့စဉ်းစားထားတာမရှိဘူးဒီတိုင်းလေးပဲကတ်ကို live ဆွဲပြီးတော့ပေါ့နော်မြင်တာလေးတွေပြောပေးတော့မှာဖြစ်ပါတယ်အဲတော့အားလုံးပဲအားလုံးပြုထားပေးပါဒီ new moon မှာပေါ့နော်ဒီဖိုင်လေးတွေကိုဒီ reading လေးကိုနားထောင်နေတဲ့အားလုံးအတွက်ပဲပေါ့နော်အားလုံးအတွက်ပဲအဲ collective reading လေးပဲပေါ့နော်အဲဒီ reading လေးမှာကဒီကလေးတွေမကင်တာတော့ကြာပြီဒါပေမဲ့ဒီနေ့မှာအာယုံရလို့ပေါ့နော်အဲတော့ဒီ reading ကရက်ပိုင်းလပိုင်းအတွင်းကိုနော်ရက်ပိုင်းဒါမှမဟုတ်လပိုင်းအတွင်းပေါ့နော်အခုနားထောင်နေတဲ့အတွင်းပေါ့နော်သာပေါ့ဘယ်လိုပြောရမလဲဆိုတော့ timeless ပေါ့နော် timeless reading လေးဖြစ်ပါတယ်အဲမဟာကရီးရဲ့ကတ်လေးအရာဆိုရင်လို့ရှိရင်ပေါ့နော်ဒီ video နားထောင်နေတဲ့သူတွေเนาะအဲ့တော့ဒီအတွင်းမှာဆိုလို့ရှိရင်เนาะကိုယ့်ရဲ့ဒီအတော်အတွင်းမှာကိုယ့်ရဲ့ပေါ့နော်အရင်တုန်းကဟိုချိတ်ဆက်ထားတဲ့ကိုယ့်ရဲ့ ancestor တွေเนาะကိုယ့်ရဲ့ဘိုးဘွားတွေကိုယ့်ရဲ့မိဘတွေเนาะသူတို့နဲ့ပြန်ပြီးချိတ်ဆက်မိတာမျိုးရှိအဲ့တော့ကိုယ့်ပေါ်ကိုကိုယ့်ရဲ့ဓမ္မမောင်အချို့တွေဆိုရင်ကိုယ့်ရဲ့အဆောင်ရှောက်တွေလာပြီးတော့ကိုယ်ချိတ်ဆက်တာမျိုးတွေရှိနော်ဆိုတော့အချို့ကြတော့ဒီလို sign လေးပြီးရပါနော်ဟိုမြင်ဒီကြားတာတို့မြင်တာအချို့ဆိုတစ်ခုခုပေါ့နော်အချို့ဆိုလို့ရှိရင်တော့အိမ်မက်ပေါ့နော်ဒီလိုမျိုးတွေနဲ့ချိတ်ဆက်တာမျိုးခံရလိမ့်မယ်နံပါတ်6ရဲ့အတိတ်တွေရဆိုလို့ရှိရင်နော်အခုနားထောင်နေတဲ့သူတွေမှာနည်းနည်းပေါ့နော်အဲခံစားချက်အရာဆိုရင်ဟိုကိုယ့်စိတ်ထဲမှာပေါ့နယ်လေအထီးကျန်ရတဲ့ခံစားချက်မျိုးပေါ့မဟာကီရီယာနံပါတ်ကဟာမစ်ကိုလည်းရည်ညွှန်းတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ပေါ့ကိုကပေါ့နော်ဟိုအထီးကျန်တဲ့ခံစားချက်မျိုးဒါမှမဟုတ်ရင်လည်းအဲတယောက်တည်းပဲနေချင်တဲ့စိတ်မျိုးတယောက်တည်းပဲဥပမာပေါ့အဲတယောက်တည်းပဲအေးချမ်းချမ်းလေးနေချင်တယ်တယောက်တည်းပဲဥပမာအချို့တွေဆိုစာဖတ်တာမျိုးအချို့တွေဆိုတခုခုပေါ့နော်ကိုဝါသနာပါတာလောက်တာမျိုးပေါ့နော်ဒါမျိုးလို့ဒါမျိုးရည်စိုးတာပေါ့အဲ့ဒါဟာမစ်ရဲ့ energy ရည်စိုးရဲ့အဲ့အတွက်ကြောင့်မလို့ပို့ပြီးတော့ပေါ့နော်ဟိုစိတ်ပိုင်းဆိုင်ရာအရာဆိုရင် spiritually အရာဆိုရင်တအားငြိမ်သက်တဲ့စိတ်မျိုးတွေဖြစ်နေတယ်ပြီးရဲ့အခါကျတော့ပေါ့နော်ဒီ video နားထောင်နေတဲ့သူတွေမှာပေါ့နော်ပညာရဲ့ဘိုင်းနေလိလာချင်နေတယ်ဒါမျိုးတွေပေါ့နော်ဒီလိုတွေဖြစ်နေတာမျိုးရှိလိမ့်မယ် the oneness ရဲ့အဓိပ္ပာယ်အရာဆိုလို့ရှိရင်ပေါ့နော်အဲ့ဒီရဆိုလို့ရှင်ရယ်เนาะအဲ့တော့ကိုကိုတိုင်းကပေါ့เนาะကိုအချို့တွေဆိုသာသမီရှိနေတာမျိုးလေးတွေသာသမီရှိလာတာမျိုးပြီးတော့သာသမီနဲ့ပတ်သက်တဲ့အရာလေးပေါ့เนาะခလေးငယ်တွေနဲ့ပတ်သက်ပြီးဒီမှာဆိုရင်ဒီအမျိုးသမီးကပေါ့เนาะဒီခလေးလေးကိုနှုတ်တိုင်မျိုးပေါ့เนาะအဲ့တော့ဒီ energy မှာဆိုလို့ရှင်ပေါ့เนาะကိုကိုတိုင်းကဟိုကိုရဲ့စိတ်ကမိခင်စိတ်ဖြစ်နေတာမျိုးပေါ့နော်လူတွေနဲ့ပတ်သက်ပြီးတော့ကိုကပေါ့ခွင့်လွှတ်ပေးနေတယ်တောင်းတောင်းဆိုရင်စိတ်ရှုပ်ဒါပဲဖြစ်ဖြစ်ကိုစိတ်လာရှုပ်တာဖြစ်ဖြစ်ကိုဘာပဲဖြစ်ဖြစ်တခုခုပေါ့နော်ဆူဆူဝါးဝါးတွေပြောတာပဲဖြစ်ဖြစ်လောက်တာပဲဖြစ်ဖြစ်အဲ့အရာတွေမှာအားလုံးခွင့်လွှတ်ပေးတဲ့စိတ်မျိုးနဲ့ကိုကသွားနေရမှာရှိတယ်ပေါ့နော်ကိုကိုယ်တိုင်ကပေါ့နော်ဟိုတူးတယ်တောက်ပါတဲ့ energy ပေါ့နော် the humming energy မဟာကရိယာ energy တူးတယ်တောက်ပါတဲ့ energy မျိုးပေါ့တယောက်ထဲနေချင်းချင်းနေခြင်းနဲ့တူးတယ်ပဲအဆင်ပြေပြေနေခြင်းနဲ့တော့ဟို new moon ဖြစ်နေတာကြောင့်မို့ပေါ့နော်ဒီရပိုင်းမှာလည်းနည်းလေးစိတ်ခံစားချက်အရာဆိုလို့ရှိရင်ပေါ့တက်ကြွနေတဲ့စိတ်မျိုးလေးရှိတယ်เนาะအစာအသစ်ပြန်စားရတာမျိုးလေးပေါ့เนาะဒါမျိုးလေးလည်းအများကြီးရှိတယ်ပေါ့เนาะဒါကတော့ဟိုအကျိုးအရာပြောတာပေါ့เนาะကတ်အရာဆိုရင် the lotus တဲ့เนาะအချို့တွေဆိုရင်ကတ်ကောင်းလာတယ်เนาะအဲ့တော့ brahma ကြာဆိုတာကောင်းပေါ့เนาะဟိုလရောင်စမ်းမှာပွင့်နေလीเนาะဒီမှာဆိုရင် the lotus ရဲ့ energy အရာဆိုမှာ brahma ကြာဆိုတာလေးကိုတော့ကြာတယ်ပေါ့เนาะအမှန်တော့ lotus ကကြာပဲဒါပေမဲ့အာယုံမှာပေါ့မျိုးပေါ့နော်အဲ့တော့လာရောင်စမ်းမပွင့်နေဆိုအခု new moon ကလည်းစနေတဲ့အချိန်လာကအစပြုတ်နေတဲ့အချိ
အတွက်ဟိုဟာပေါ့ဟိုကြိုးစားနေတာမျိုးလေးတွေနောက်တစ်ခါ the lotus ရဲ့ energy အရဆိုရင် lotus ကပေါ့နော်ဒီကြာပန်းပေါ့ကြာပန်းကမြင့်မြတ်တယ်တန့်စင်တယ်မဟာကိရိယာကြတော့လဲတန့်စင်တာပူဇော်ပြုတယ်အဲ့တော့အမွှေးကြီးကြိုင်တန်ရှင်းတယ်ဒါမျိုးပူဇော်ပြုတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်တန့်စင်တဲ့စိတ်မျိုးတွေထားနေတယ်နော်ကိုယ့်ရဲ့စိတ်ကလုံးဝတန့်စင်နေရမျိုးမြင့်မြတ်နေရမျိုးပေါ့နော်ဒီဘက်ကိုပို့ပြီးသွားနေတာမျိုးမြင်ရနော်အချို့လူတွေဆိုလို့ရှိရင်နော်ကိုယ့်ရဲ့စိတ်ကလုံးဝခလေးငယ်လေးတရားလိုမျိုးဖြစ်ဖြစ်ဆက်ဆက်ဒီမှာဆိုဒီ region မှာခလေးတွေအများကြီးပေါင်းပတ်တန်နေနော်အဲ့တော့သူဆိုခလေးတွေနဲ့ပတ်သက်ပေါင်းပတ်သက်တာမျိုးရှိတယ်အချို့တွေကြတော့ကိုယ့်ရဲ့စိတ်ကဝဒီခလေးငယ်လေးတွေရဲ့စိတ်လို့ပေါ်ပါနေတာမျိုးငင်းချမ်းနေတာမျိုးဒီလိုမျိုးတွေမြင်ရတာเนาะအဲ့တော့ the window ရဲ့ energy ကလည်းဒီမှာဆိုလို့ရှိရင်လည်း the window ကကြတော့လည်းဘောเนาะဒီမှာဆိုလို့ရှိရင်လည်းဒါတူဦးတည်းပဲဖြစ်နေတာပဲဘောเนาะအဲ့တော့အခုဒီရပိုင်းတွေမှာเนาะဒီရပိုင်းတွေမှာเนาะဟိုမွေး video နားထောင်နေသူတွေအတွက်ကောင်းဘောเนาะအဲ့တော့တူဦးတည်းအတွက်ပဲဟိုဖြစ်နေနေတာမျိုးကိုယ့်ရဲ့ဘောเนาะဟိုဖတ်တနာရှိတယ်ဆိုလဲကိုယ့်ရဲ့လက်တွဲဝင်ရှိတယ်ဆိုလဲကိုယ့်ရဲ့လက်တွဲဝင်နေတဲ့ပြီးတော့ဟိုအစင်းကဖို့ဘောเนาะကြီးကိုင်ဘောကိုယ့်ဘာတကောအေးချမ်းချမ်းလေးနဲ့နေခြင်းနဲ့ cool space လေးနဲ့ပုံနေခြင်းနဲ့ပြင်လို့ဖြစ်နေတယ်เนาะနောက်တစ်ခါ bottom of the dam မှာကြတော့ revelation เนาะဒါဟာဘောเนาะပြောင်းလဲမှုကိုစားပြုတယ်ဘောเนาะအဲ့တော့ changes တွေကိုစားပြုတယ်အချို့လူတွေမှာဆိုရင်အပြောင်းလဲကြုံလာဖို့ရှိတယ်เนาะဒီမှာဆိုရင်အထူးသဖြင့် DVD တွေမှာဆိုရင်အမျိုးသမီးတွေပဲဒါဆိုလို့ရှိရင် DVD ရဲ့ energy အများဆိုလို့ရှိရင်ဘောเนาะအဲတော်တော်များများမှာပါဘောเนาะစိတ်ပိုင်းဆိုင်ရာအများဆိုရင်เนาะစိတ်ရှည်ရှည်နဲ့တခုခုစောင့်ဆိုင်နေရမှုရှိတယ်เนาะဟိုဘောเนาะ masculine energy တဲ့ယော့နေနေပေါ့ဥမာဟိုပြောရမယ်ဆိုရင်အခုတက်ယော့နေနေပေါ့เนาะစိတ်ပိုင်းဆိုင်ရာဆိုလို့ရှိရင်ဟိုဟိုကိုကဟိုလုံမယ်ကိုင်မယ်ရှေ့ဆက်တော့မယ်အဲ့လိုကြိုးစားမယ်အမျိုးသားတွေမှာဆိုလည်းအဲ့လိုမျိုးစိတ်မဖြစ်ဘဲနဲ့စိတ်ကစောင့်မယ်ဆိုတဲ့စိတ်မျိုးပေါ့ဟိုအချိန်တစ်ခုခုစောင့်နေတာမျိုးတစ်ခုခုရဲ့ဟိုအရာပေါ့နော်စောင့်ဆိုင်နေတာပေါ့နော်ဒါမျိုးမျိုးနော်အဲ့တော့ဒီ new moon ကာလတွေမှာအခုကာလအတွင်းမှာ blessing ပေါ့နော် blessing ပုံမှန်လာမှာပေါ့နော်ဒီတိမှာ energy ကမှဆက်ဆက်တာမျိုးပေါ့เนาะအဲ့တော့ဟို blessing ကဘာလာဝဲရှိလဲပေါ့เนาะ caution နဲ့အချို့လူတွေเนาะအချို့လူတွေကကြတော့ပေါ့เนาะအရန်ကိုအလုပ်တီးပြီနေတာမျိုးရှိတယ်အလုပ်အရန်ကြီးစူးစမ်းနေရတာမျိုးရှိတယ်ပေါ့เนาะ caution energy အရဆိုရင် overlook ဖြစ်နေပေါ့เนาะ overlook ဖြစ်နေတယ်အလုပ်တွေအရင်ကြိုးကြိုးစားစားပြင်ပြင်မမှန်ကိုလုပ်နေရတဲ့သူတွေရှိတယ်เนาะအကျဲမာယူကယူဆိုင်ရလိမ့်မယ်เนาะကိုယ့်ရဲ့ကျဲမာယူထိတာမျိုးတွေပါရှိတယ်ဒါတွေကယူဆိုင်ရလိမ့်မယ်နောက်တစ်ခုက spine နဲ့เนาะအဲ့တော့ဒါကတော့အခြေရင်းနဲ့ဆိုင်တယ်เนาะကိုယ့်ရဲ့အခြေရင်းနဲ့လဲဆိုင်တယ်ပြောရမယ်ဆိုတရားရောက်ကကိုယ်စောင့်ကြည့်နေဆိုတာတမောမျိုးပေါ့เนาะအဲ့တော့ social media တွေမှာဘာမှအပြင်းမှာကိုယ့်ရဲ့အလုပ်မှာဆိုလည်းကိုယ့်ရဲ့အထက်လူကြီးကိုယ်နဲ့ပတ်သက်တဲ့သူเนาะအဲ့လိုကိုယ်ကအမြဲတမ်းစောင့်ကြည့်ခံရတဲ့energy မျိုးပေါ့เนาะစောင့်ကြည့်ခံရကိုယ်ကလုံးဝကိုယ်အမြဲတမ်းစောင့်ကြည့်နေလို့ခံစားနေရတယ်เนาะအဲ့တော့ဒီလိုခံစားနေရတဲ့သူတွေမှာကတော့ဟုတ်တယ်ကိုယ်ဟိုပေါ့เนาะ spine ဆိုတဲ့အတွက်ကြောင့်မို့လို့တခုခုကနေတဲ့အဲ့လိုမျိုးပေါ့เนาะစောင့်ကြည့်နေရမျိုးရှိတယ်เนาะအဲ့တော့ကိုယ်ကိုစောင့်ကြည့်နေရအချို့လိုဆိုလို့ရှင်တရားရောက်ကကိုယ်သဘောကျလို့စောင့်ကြည့်နေရမျိုးပေါ့เนาะကိုယ်လုံးတမအရာတွေအားလုံးကိုသူမလုံးနေလေအဲ့လိုစောင့်ကြည့်ရမျိုးအချို့ဆို caution ရဲ့ energy အရာရဲ့ spy ရဲ့ energy အရာဆိုရင်ဒီစောင့်ကြည့်ခံရတဲ့ energy ကိုတရီထိုင်ရမယ်ဆိုတာမျိုးပေါ့နော်တခါတလေမှကိုရီးယားကိုရီးယားပေါ့နော်ဟိုအငြင်းနဲ့ကြည့်နေတဲ့သူတွေရှိတယ်လေနော်အဲ့လိုမျိုးစောင့်ကြည့်နေတဲ့လူတွေရှိတယ်နော်ဟိုကိုယ်သဘောကျလို့ပဲဖြစ်ဖြစ်သဘောမကျလို့ပဲဖြစ်ဖြစ်နော်ဒီလိုမျိုးကိုယ့်ရဲ့လူတွေရဲ့လူတွေရဲ့ပုံဝင်ခြင်းမှာကိုယ်စောင့်ကြည့်ခံရတဲ့ energy ဆိုတာတော့ရှိတယ်ဒါပေမဲ့အခု reading လေးကိုနားထောင်နေတဲ့သူတွေအတွက်ကိုသတိပေးချင်တာတစ်ခုရှိတယ်။အခုစောင့်ကြည့်ခံရတဲ့ energy ကကောင်းတဲ့ energy မဟုတ်ဘူးเนาะ။ကိုယ့်ဘောကိုဟိုဘောเนาะပြောရမယ်ဆိုရင်ကိုဘာလုပ်နေလဲဆိုတာကိုကြည့်နေတယ်။ကိုဘောเนาะဒါပေမဲ့ဒီမှာဆိုရင် sign နေအရာဆိုရင် mi sign နေလို့ရတယ်။အချို့ဆိုလို့ရှင်ဘောเนาะဒီကိုနဲ့ပတ်သက်တဲ့ mi sign နေပေါ့เนาะ။မီးဆိုင်ပါမီးဆိုင်ပြောတော့ဘူးเนาะအဲမီးရာဒီခွင်းနေပါเนาะ Aries လ
Leo Sagittarius ပေါ့နော်ဒီရာသီပိုင်းလေးပေါ့အဲ့လိုမျိုးလူတွေကကိုယ်နဲ့ပတ်သက်နေရမရှိရဆိုရင်သူတို့ကအချို့တွေဆိုရင်ကိုယ့်ရဲ့ ace တွေเนาะအချို့ဆိုလို့ရှင်ကိုယ့်ရဲ့ပေါ့နော်ဒီလိုမျိုးကိုယ်နဲ့ပတ်သက်တဲ့ကိုယ့်ရဲ့ပတ်ဝန်းကျင်အသူတွေဒီမီးဆိုင်မျိုးတတိထားရလိမ့်မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ question ကိုပြောနေတဲ့အတွက်ကြောင့်မလို့ဟိုကိုယ့်ဘောကိုရည်ရွယ်ချက်မှန်ကန်မှန်မှန်ကန်ကန်နဲ့စောင့်ကြည့်နေရမျိုးမဟုတ်ဘူးဟိုကိုကအမျိုးသားချင်းတော့မဟုတ်အမျိုးသမီးချင်းဆိုလို့ရှင်ရင်ပေါ့နော်ဘလို့ရှင်တော့သူတို့စောင့်ကြည့်ရဲ့ပုံစံကဘလို့စောင့်ကြည့်ရလဲဆိုတော့နော်ကိုနဲ့ပေါ့နော်မီးဆိုင်ရဲ့ energy ကအရင် compare လုပ်တယ်လေနော် comparison လုပ်တယ်ကိုနဲ့ like ရှင်နဲ့ like ပြိုင်နေဒီလိုမျိုးကိုဒါပေမဲ့သူတို့ကိုရဲ့ပေါ့နော် energy ကသူတို့ကမီးရဲ့ energy ဖြစ်နေတဲ့ကြောင့်သူတို့တခုခုဆိုလို့ရှင်သူတို့အဲ့လိုမျိုးသူတို့ကိုသူတို့နဲ့တော့သူတို့ကပြိုင်နေတဲ့သူတွေလေနော်ဟိုဘာဖြစ်လဲဆိုတော့ကိုယ့်ကိုယ်အချို့ဆိုကိုယ့်ရဲ့တိုးတက်မှုတွေကိုယ့်ကိုယ်ကိုငြင်းပြန်ကြည့်ပြီးငါဒီနေ့ဒီလိုလုပ်ချင်တယ်ဒီလိုကြိုးစားတယ်လေလို့ဒါပေမဲ့ဟိုဒီနေရာမှာကဘောနော်ဟို good sign နဲ့ hard sign နဲ့ဟိုဟာ dead sign နဲ့ဆိုရှိတယ်လေနော်အဲ့တော့ကောင်းတဲ့ဘက်ကိုသွားပြီးဥတည်တဲ့သူတွေကတော့ဘယ်လိုမျိုးလဲဆိုရင်ကောင်းတဲ့နေရာမှာနည်းနည်းလေးပြန်ကျင်တဲ့စိတ်မျိုးဖြစ်တာပေါ့မကောင်းတဲ့ဘက်ကနေသွားပြီးတော့ဥတည်တဲ့သူတွေကြတော့မကောင်းတဲ့ဘက်ကိုသွားတော့တော့တာပေါ့နော်ကိုဒီလိုမျိုးအဲ့လိုမျိုးစိတ်ပိုင်းဆိုင်အောင်ပေါ့နော်ဒါမျိုးဖြစ်တာပေါ့ဒါပေမဲ့ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမိကေနာထောင်နေတဲ့သူတွေမှာဆိုဒီလူတွေကလည်းကိုသတိထားရလိမ့်မယ်နော်ဒီကိုကဥပမာပေါ့နော်ကိုကအဲ့လိုမီးရသည်ကိုဆိုလို့ရှိရင်လည်းကိုလာပြီးအဲ့လိုမျိုးလုပ်တဲ့သူတွေရှိတယ်အဲ့လိုမျိုးပြောတာနော်အဲ့တော့ပေါ့နော်အခု reading မှာနော်ဘယ်လိုမျိုး energy ရနေလဲဆိုလို့ရှိရင်ပေါ့နော်ကိုကကြတော့ကိုရဲ့ဟိုပေါ့အမြဲတမ်းကိုရဲ့တွားတဲ့လမ်းချောင်းကိုစောင့်ကြည့်ခံရတာမျိုးအလုံးမှာဆိုကိုရဲ့အထက်လူကြီးကကိုကိုစောင့်ကြည့်နေတာမျိုးနော်ပြီးတော့ရင်ကိုချစ်သူဆိုလို့ရှိရင်လည်းကိုရဲ့ပေါ့နော်ချစ်သူကကိုကိုအလုံးမပေးဘူးပေါ့နော်ဥပမာ jealous ကြောင့်အဲ့တော့မီးရဲ့ energy ရဲ့ဒီ passion ဘက်ကိုလည်းတွားတယ်လေနော်ချစ်ချင်းမြတ်တာဆိုလို့ရှိရင်တိတ်မအေးဘူးပေါ့ပူရဲဘက်ကိုပူသွားတယ်ပေါ့နော်။အဲဒီပူရဲဘက်ကနေကိုယ်ကိုစောင့်ကြည့်တာမျိုးပေါ့နော်။အခုလည်းပဲစောင့်ကြည့်ရဆိုတာဘယ်လိုမျိုးလဲ။အခုဆိုရင်ဒီရာကိုဖတ်နေတဲ့မွေး energy တအားကိုပူရဲ energy မျိုးရတယ်ပေါ့နော်။အဲ့တော့ကြောင့်မလို့ဒီ reading ကိုနားထောင်နေတဲ့သူတွေကိုသတိထားရမှာကကိုယ့်ရဲ့ပတ်ဝန်းကျင်မှာဒီအပူလိုင်းကိုလွတ်တဲ့လူတွေရှိနေပေါ့နော်။ဒီအပူလိုင်းကြီးကြောင့်မလို့ကိုယ်မှာအပူဟက်ကတယ်ပေါ့နော်။ပူဟက်ကတယ်လို့ပဲပြောရအောင်။အဲ့လိုမျိုးတွေရှိတယ်ဒါမှဒါဆိုရင်ဒီ spine နဲ့ caution ကအရာပေါ့နော်အဲ့တော့ဟိုနည်းနည်းသတိထားရမှာကဘာလဲဆိုရင်ကိုယ့်ကိုပေါ်ဆောင်ကြည့်နေတဲ့သူတွေရှိတယ်ဆိုတော့သတိထားပြီးနော်ကိုလုံးနေတဲ့အလုပ်ဒါပဲမဲ့ပေါ့နော်အာငါ့ကိုဆောင်ကြည့်နေလို့ငါလုံးဆယ်ရှိတဲ့အလုပ်တွေမလုပ်ဘူးဆိုတာမျိုးမဟုတ်ဘူးပေါ့နော်အဲ့တော့ကိုကကြာတော့ဒီ reading ကိုမိုးရဲ့ reading နဲ့ထောင်ရဲ့လူလေးတွေမှာ energy တခုရှိတယ်ဘာလဲဆိုတော့ပေါ့နော်ဒီမှာဆိုလို့ရှိရင်ဖတ်အရာဖတ်တဲ့ကတ်တဲ့အရာဖတ်တဲ့အရာဆိုလို့ရှိရင်ပေါ့နော်ဟိုကိုယ့်ဘာသာကိုတောက်ပနေတဲ့ energy မျိုးပေါ့နော်ဒါ Aquarius တွေရဲ့ energy ပြီးတဲ့အခါကျတော့အရင်တောက်ပတဲ့ energy ဆို Sagittarius တွေပေါ့နော်ဒီနေ့ကမီးဆိုင်ကတော်ဟိုအဖြစ်တယ်ပေါ့နော် new moon ကြောင့်လည်းဖြစ်လိမ့်မယ်အဲ့တော့အရင်ကဒီ reading မှာဘာမှပတ်သက်တယ်မှာ Sagittarius တွေဆိုလို့ရှိရင်လည်းအဲ့လိုမျိုးလीနော်သူတို့ကိုကြည့်လိုက်ရင်ဟိုထင်ပေါ်ကြော်ကြားပြီးတော့လीဟိုထင်းနေရလीသူတို့ရဲ့ရုပ်ရည်ဘာကြီးလူတွေကြားထဲမှာဆိုလို့ရှိရင်ပေါ့နော်ဟိုလူတွေနဲ့ပေါင်းတဲ့ဆက်ဆံကြိုက်တဲ့ထင်ပေါ်ကြတဲ့ဒီလူမျိုးပေါ့နော်အဲဒီလူမျိုးလူတွေမှာဟိုရရရှင်းမင်းသားမင်းသမီးတို့ပါတယ်ဆိုတော့အဲ့လိုမျိုးသိတာလေအဲ့သဘောတရားမျိုးပဲဒီ reading ကိုနားထောင်နေတဲ့လူတွေမှာဆိုလို့ရှိရင်ပေါ့နော်ဒီ energy မျိုးရတယ်အဲ့တော့ကိုကကိုဟောက်ကိုတွားပြီးတော့တောက်ပါရမယ် energy မျိုးပေါ့နော်အဲ့ new moon ရဲ့ blessing မှာဆိုဘာတွေလာဖို့ရှိလဲလို့မြင်အရင်ဆုံးမှာblessing မလာသေးပဲနဲ့စောင့်ဟိုပေါ့နော်အဲတတိထားရမှာအရင်ပေါ်လာတော့ caution ဆိုတဲ့ caution ဆိုတဲ့ကကနည်းနည်းလေးမို့ region ဖတ်လိုက်တိုင်းဖတ်လိုက်တိုင်းပေါ့နော် experience အရာဆို caution ဆိုတဲ့ကကကြလို့ရှင်တော့ဒီလိုမှာပြဿနာတစ်ခုခုတော့ရှိနေပြီပေါ့နော်ဒါမျိုးအမြင်နဲ့ energy အရာမျိုးဖတ်ပြီးပေါ့နော်အဲအခုနားထောင်နေတဲ့သူလေးတွေမှာနော်အဲတော့တကယ်လို့ပြဿနာရှိခဲ့တယ်ဆိုလဲကိုတတိထားပါနောက်တစ်ခွက်ကျဲမာရီဒီဆိုင်ဖို့လို့နော်အဲ let go တဲ့နော် let go ကလေးအရာဆိုရင်ကိုကပေါ့ဒီမှာဆိုလို့ရှင်ပေါ့နော်ဟိုအချို့လူတွေဆိုလို့ရှင်နော်အဲ့တော့ဟိုအသက်တွေလာမယ်နော် butterfly ကကြတော့ပေါ့နော်ဒီလက်ပြားလေးကကြတော့ဘာကြီးညှောလဲဆိုလို့ရှင်အသက်တွေရလာတော့ပြောတာနော်အသက်တွေဖြစ်ပေါ်လာတဲ့အသက်တွေရတယ်အသက်တွေဖန်ပြီးရ
တော့ကိုကဘဝအသက်ထဲကိုရောက်တယ်ဆိုတဲ့ energy ပေါ့เนาะအဲ့တော့ make room for the new beginning เนาะအစအသက်ဆမဲ့အရာတွေပေါ့ကိုကအသက်တစ်ခုခုကိုကိုဘဝတွေကိုတွင်းကျင်နေဆိုရင်ဥပမာပေါ့เนาะအဟောင်းတွေကိုဖယ်ထုတ်ကြတယ်လीเนาะအဟောင်းကိုဖယ်ထုတ်တော့မှအသက်တွေကိုတွင်းလို့ရမယ်အချို့လူတွေဆိုလို့ရှိရင်အဟောင်းကိုဖယ်ထုတ်ရမယ့်အချိန်ရောက်နေတာမျိုးเนาะကိုကကိုရဲ့အဟောင်းဆိုတာကိုကပစ္စည်းတွေကိုရည်ညွှန်းခြင်းမဟုတ်ဘူးဒါ metaphorically speaking လို့ခေါ်တာပေါ့เนาะအတိပဲဘာလို့ပြောရလဲဆိုလို့ရှိရင်နမိတ်စကားကိုပြောတာเนาะအဲနမိတ်စကားနဲ့ပြောရဆိုရင်အဟောင်းတွေလာပြီအဟောင်းတွေဖယ်ထုတ်ရမယ်အသက်တွေလာပြီအဟောင်းတွေဖယ်ထုတ်ရမယ်ဒီလိုမျိုးပြောတာဒါပေမဲ့အမှန်ကကြတော့เนาะဒီလိုမျိုးမဟုတ်ဘူးပေါ့เนาะဒီနမိတ်စကားအရာဟိုပြောတာနမိတ်စကားအရာဆိုဘာကိုရည်ညွှန်းပြီးပြောတာလဲဆိုလို့ရှိရင်ပေါ့เนาะကိုကပေါ့ကိုရဲ့ဘဝအแทမှာကိုကပေါ့เนาะကိုဘဝမှာကွာတကယ်ကောင်းနေရလို့ရှင်เนาะဟိုအဟိုပေါ့เนาะ iPhone ထွက်တော့ iPhone ကြောင့်ဒီနေ့ပြောနေကြပေါ့เนาะ group တွေမှာပြောနေတယ်အဲ့လို iPhone ကြောင့်ပြောနေပေါ့เนาะ iPhone သက်ထွက်တယ်ဆိုဥမာ15ကိုကိုင်းနေတယ်ဆိုကိုက73ကိုင်းထားတယ်7နဲ့ကိုင်းထားဆိုဒီ7ကိုပြန်ဖယ်ရပါလीเนาะအဲ7ကိုဖယ်ထုတ်လိုက်တော့မှာဒီ15ကိုဝင်လာတဲ့သဘောမျိုးပဲเนาะအဲ့ဒီသဘောတရားမျိုးပဲเนาะအဲ့အသက်တွေကိုရဖို့အတွက်ဆိုအဟောင်းတွေကိုဖယ်ထုတ်ကြလိမ့်မယ်အဲ့တော့ဒါကဘောနော်ကိုယ့်ဘဝထဲမှာလူတွေပဲဖြစ်ဖြစ်เนาะကိုယ့်ရဲ့ဒီပုံဝင်ကျဲเนาะအတိုင်းဝိုင်းဒီမှာပဲဖြစ်ဖြစ်ပစ္စည်းတွေပဲဖြစ်ဖြစ်เนาะအဲ့ then ဒီ new moon ကာလတွေမှာဘောနော်အချို့သူတွေမှာဆိုလို့ရှိရင်เนาะအဲ့တော့အသက်တွေဖြစ်လာဖို့အတွက်ဒီ new moon ကလည်းဖြစ်နေတဲ့အကြောင်းအသက်တွေဖြစ်လာဖို့အတွက်အသက်တွေကိုရယူဖို့ခံစားဖို့အတွက်အဆင့်အင်းပြင်ရနိုင်တယ်เนาะအဲ့တော့pleasant ကပါရှင်လေပေါ့เนาะ page of panic care sis on the star ဆောင်းလာလေ the aquarius အကြောင်းပြောတယ် the star အကြောင်းเนาะအဲ့တော့ကเนาะဒီ pleasant ကပါလဲဆိုလို့ရှင် bottom of the deck မှာကကျတော့ turn of panic care ဖြစ်နော်အတူတူဖြစ်ဒီမှာဆိုရင်ဖေးရှော့ဖန်နေကဲထန်းတော့ဖန်နေကဲဆိုတော့အချို့လူတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာတောကရောက်တာမျိုးရှိတယ်။ပူပန်တာမျိုးရှိတယ်။ဥပမာဆိုအော်ငါဒီအတော်အတွင်းမှာငါဒီကာလအတွင်းမှာအဲငါဒီငါစီမှာရှိတဲ့ငွေငွေနဲ့လောက်ပါမလားပေါ့နော်အဲဒါမျိုးပေါ့နော်အခုဆိုရင်ဘယ်နည်းရဲ့နေလဲတော့ဒီနည်းမသိဘူးနော်။နာတော့လောက်ရှိပြီပေါ့နော်အချို့လူတွေဆိုရင်ပူနေပြီလေနော်အဲအဲ့လိုမျိုးရှိရလေအဲဒါမျိုးပေါ့အဲ့တော့ကိုကငွေကြေးနဲ့ပတ်သက်ပြီးပူပန်နေတဲ့သူတွေနော်ရှိတယ်ဆိုရင် page of panic ကေနော်ဟိုကိုကငွေကြေးကိုစီမံနိုင်လိမ့်မယ်ဆိုတဲ့အဟာမျိုးပေါ့နော်ကိုကစိတ်စိတ်မမှန်တဲ့လူမျိုးပေါ့နော်ညံရှိရှိနဲ့ညံသုံးပြီးတော့ဒီငွေကြေးကိုအသုံးပြနိုင်လိမ့်မယ်တဲ့နော်စီမံနိုင်လိမ့်မယ်ဆိုတာမျိုးမြင်ရတယ်ပြီးတဲ့အခါကျတော့ 601 တဲ့နော် 601 and ရဲ့ the star ရဲ့ဆိုတာပါပေါ့နော်ဟိုလူသိများတယ်နော် the star ကကြတော့ကိုလူချင်တဲ့အရာတွေကိုရယူနိုင်တယ်နော်အချို့လူတွေရဲ့ energy မှာဆိုလို့ရှိရင်ပေါ့နော် the star energy ဖြစ်နေတဲ့အတွက်ကြောင့်မို့ကိုလို့တမရအရာတွေအလုံးကိုလူတွေရဲ့တတိထားမိနေတယ်ဆောနာလည်းပြောတယ် caution card ကအားကြောင့်ပေါ်တာနော်အဲ့တော့ဒီမှာ the spy card က the star card ကိုရှိနေတဲ့အတွက်ကြောင့်မို့လို့ကိုကိုတယောက်ယောက်ကနော်ဟိုပေါ့နော်ဟို star energy ဖြစ်နေတဲ့အတွက်ကြောင့်မို့လို့ကိုတယောက်ယောက်ကအများနဲ့တတိထားမိနေတာမျိုးပေါ့နော်ဥပမာပေါ့ကိုရဲ့ပေါ့နော်ဟိုလို့တမရကိုစောင့်ကြည့်နေတယ်နော်အဲ့ဘာဖြစ်လို့လဲဆိုအချို့လူတွေဆိုအချင်းကြီးနဲ့ဆိုင်တော့ကိုသဘောကျလို့ပေါ့နော်သဘောကျလို့စောင့်ကြည့်ရပေါ့နော်အချို့လူတွေကျတော့လည်းတမျိုးပေါ့နော်ဒါလူတိုင်းဒီကရီဒင်ကိုကြည့်နေလူတွေအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါ general ပဲအနေနဲ့ပဲယူဆလို့ရတယ်ကိုနဲ့ใกล้နေတဲ့နားလေးကိုကိုယူကိုနဲ့မใกล้နေတဲ့နားဆိုရင်မယူနဲ့ပေါ့နော်အဲနောက်တစ်ခါကျတော့ six on one ပေါ့ six on one energy အရာဆိုလို့ရှိရင်ပေါ့နော်ကိုကဒီ six on one မှာကဘာရှိလဲဆိုလို့ရှိရင်ပေါ့နော်အချို့လူတွေဆိုလို့ရှိရင်ပေါ့နော်အဲ့တော့ကိုကလူရှိသူရှိကိုထွက်ပြရမယ့်ဟာမျိုးနော်လူရှိသူရှိကိုထွက်ပြရမယ့်အလုပ်တွေလုပ်ရလိမ့်မယ်နော်အဲ့လူတွေကကိုပေါ့နော်ဟိုဒီ audience တွေရလာတာမျိုးကိုက fan တွေရလာတာမျိုးကိုသဘောကျတဲ့လူတွေများလာတာမျိုးကိုပုံဝင်ကြရဆိုကိုလုံးသမျှကိုထောက်ခံလာတာမျိုးပေါ့နော်ဒါမျိုးတွေမြင်ရအဲ့ဒါ sense of one နော်အဲ့ sense of one ကပေါ့နော်ဒီအောင်မြင်မှုကိုလည်းကိုစားပြုတယ် the star ကလည်းအောင်မြင်မှုကိုစားပြုတယ် tempo ကြောကြားမှုကိုစားပြုတယ်နော်နောက်တစ်ခုက uniqueness ပေါ့နော်နောက်ဆုံးကဟိုပေါ့နော်မို့ reading ဖတ်ထဲရပေါ့နော်ဒီမဟာကွီးတို့ကတော့ကိုတော့ဖတ်မိရဲ့ဒီအရန်ကို
ပြောရမလဲလူဓာတ်ထဲမှာထင်ပေါ်တဲ့ energy မျိုးကိုရတယ်เนาะအဲ့တော့အချို့လူတွေမှာဆိုလို့ရှိရင်လူတွေကကိုယ်သတိပြုမိလာတယ်သတိထားမိလာတယ်เนาะသတိပြုမိလာတယ်သတိထားမိလာတယ်အဲ့တော့ဒီမှာဆိုရင်6 on 1ကလည်း mean energy ပဲเนาะအဲ့တော့ဒီတော်တော်များများမှာပေါ့ကိုယ့်ရဲ့ပေါ့เนาะဟိုတောက်ပမှုပေါ့ star ဆိုတာလဲကျယ်ဆိုတာတောက်ပါเนาะကိုယ့်ရဲ့တောက်ပမှုကိုလူတွေကသတိပြုမိလာတယ်ကိုယ့်ရဲ့အလင်းရောင်ကိုလူတွေကမြင်လာတယ်ပေါ့เนาะအဲ့တော့ကိုကပေါ့เนาะနောက်တစ်ခုကဒီ reading ကိုနားထောင်နေသူတွေမှာအချို့ဆိုကိုယ့်ရဲ့ head ဘာစလုံးလေးကိုကြားလိုက်လို့ဆိုရင် head speed ကို dim လုပ်တယ်လို့ကြားရเนาะကိုယ့်နှလုံးသားထဲမှာရှိတဲ့အရာတွေပေါ့ခါလီကြာကိုက dim လုပ်ထားရဆိုတော့ကိုမီးကိုအလင်းရောင်ရှော့ထားတယ်မှိန်ထားတာပေါ့เนาะ dim လုပ်တယ်ဆိုအဲ့တော့ကိုဒီလိုမျိုးပေါ့เนาะမှိန်အောင်လုပ်နေတဲ့အချိန်တွေရှိတယ်မှိန်အောင်လုပ်မိထားတဲ့ကာလတွေရှိတယ်ဒီဟာတွေကလည်းကိုယ်ကြော်ဖြတ်လာနိုင်တယ်။ထင်ပေါ်ကြော်ကြားလာတယ်။အောင်မြင်လာတယ်။လူသိမြင်လာတယ်ပေါ့နော်။ဒါမျိုးမြင်ရတယ်။ဘောတော့တက်တမန်ကကြတော့ Turn of Panic နော်။ Turn of Panic ရှိနေတဲ့အတွက်ကြောင့်မို့လို့ပေါ့နော်။အဲ့တော့ကိုကဟိုမိသားစုအရေးနဲ့ပတ်သက်ပြီးတော့မိသားစုရေးမှာမိသားစုဝင်ငွေတွေတိုးလာတာမျိုးနော်။မိသားစုရေးနဲ့ပတ်သက်ပြီးတော့ပျော်ရွှင်စရာကိစ္စလေးတွေပေါ်တာမျိုး။အချို့တွေဆိုရင်ကိုရဲ့မိသားစုဝင်နေနဲ့ခီးထွက်ကြတာမျိုး၊ခီးသွားတာမျိုး၊တွေးဆောင်တာမျိုးနော်။အဲမျိုးတွေကြုံရလိမ့်မယ်။နောက်တစ်ခုကကြတော့ဖနစ်ကယ်ရီမြင်နေတဲ့အတွက်ကြောင့်မိသားစုနဲ့ပတ်သက်ပြီးတော့ငွေတွေတုံးရမယ်။ကိုတုံးရတဲ့ငွေတွေကလည်းပေါ့နော်။ပျော်စရာကောင်းတဲ့ငွေတွေ Happy Money ဖြစ်မှာပေါ့နော်။ကိုရဲ့မိသားစုဝင်နဲ့ပတ်သက်ပြီးကိုကတုံးလိုက်ရတဲ့ငွေတွေနဲ့အချို့တွေဆိုရင်ကို့အိမ်ကို့မိသားစုဝင်နေနဲ့ပေါ့နော်အလှူအဒန်းတွေလုပ်တယ်เนาะကိုကပေါ့နော်ဥပမာပေါ့ဟိုကို့ရဲ့မိသားစုဝင်နေတဲ့အတွက်ဆိုကိုကကို့ရဲ့တုံးမောက်ဒီမှာဆိုရင်ဘန်အင်နာဂျီရတယ်အဖေတို့အမေတို့ပေါ့နော်ကို့ရဲ့မိဘတွေပေါ့အဲမိဘတွေကိုအဲကတော့တာမျိုးပေါ့နော်ဒါမျိုးကိုအလိုမျိုးသာသမီတွေနဲ့မိဘတွေနဲ့ပတ်သက်ပြီးတော့ energy တစ်ခုရတယ်ဒါပေမဲ့ happy energy လေးပေါ့နော်ပျော်ရွှင်စရာကောင်းတဲ့ energy မျိုးလေးရတယ်เนาะအဲ့တော့ revelation ရဲ့ energy ကိုဒီမှာပြန်ပြီးတော့ဟိုပြန်ကြည့်ကြည့်ရမယ်ဆိုလို့ရှိရင်တော့ဗောနော်ကိုယ်တိုင်ကဟို universe ကတောင်းခံမှုအတင်တယ်ဗောနော်အချို့အရာတွေကဗောနော်ဆိုပြောချင်တာကဘာပြောချင်တာလဲဆိုတော့ကိုယ့်ရဲ့ဘဝမှာကိုယ်တိုင်ကယုံကြည်ချက်တစ်ခုဗောနော်ယုံကြည်ချက်တစ်ခု ਨੇ ထားပြီးတော့ဗောနော်ကိုစူးစမ်းရမယ်ကာလာတွေဖြစ်လိမ့်မယ်เนาะဒီကာလာတွေအခု video နားထောင်နေတဲ့အချိန်မှာတစ်ခါလေးစားရင်ကိုကဟိုကိုမိုးလောက်တိုက်တဲ့အချိန် new moon နေ့ဖြစ်နေကြောင်း new moon reading လို့ပြောပြမှန်းလဲပေါ့နော်ကိုနားထောင်နေတဲ့အချိန်မှာကို energy ကိုက်တယ်လို့ပြောလို့ရတယ်နော်အဲ့တော့ angel message ပေါ့နော် angel message လာတဲ့ချက်သိရထား okay reward yourself perfect time နော်အဲ့တော့ blessing ကဘာဖြစ်မလဲရတယ်နော်အဲ့တော့relationship တဲ့เนาะအဲ့တော့ဒီအတောအတွင်းမှာကိုကအဓိကအာရုံထားမိနေမှာကကိုရဲ့ပေါင်းသင်းဆက်ဆံရေးတွေเนาะချစ်ရေးဖြစ်နိုင်တယ်မိသားစုရေးဖြစ်နိုင်တယ်เนาะအားလုံးဖြစ်နိုင်တာပဲအဲ့တော့ primary relationship is with yourself တဲ့เนาะကိုကအရင်ဆုံးပထမဆုံးတည်ဆောက်ကမယ်တဲ့ relationship ပေါ့เนาะတည်ဆောက်ရမယ်ပေါင်းသင်းဆက်ဆံရေးလို့ပြောတာပြောကြတယ်ပေါ့နော်အဲဆက်ဆံရေးပေါ့နော်ဆက်ဆံရေးတွေတဲမှာအရေးကြီးဆုံးဆက်ဆံရေးကတော့ကိုယ်နဲ့ပေါင်းတဲ့အလုပ်ပဲနဲ့နော်ကိုယ်နဲ့ပေါင်းတယ် yourself and god တဲ့နော်အဲ့တော့ကိုယ်ဟာပေါ့နော်ကိုယ့်ရဲ့ဟိုအဆောင်ရှောင်းနော်ကိုယ့်ရဲ့ဖခင်သခင်ကိုယ့်ရဲ့ဗုဒ္ဓမြတ်စွာဘုရားအထူးသဖြင့်ပေါ့နော်ဒီလိုမျိုးပေါ့ဖခင်တွေပေါ့နော်ကိုယ်ကိုယ်တဲ့ဘာသာအလျောက်နော်ကိုယ်အလေးပေးတဲ့ကိစ္စတွေရှိတယ်เนาะလူတိုင်းမှာတော့အဲ့တော့ကိုနဲ့ကိုရဲ့ဒီဖခင်သခင်နဲ့ကိုပေါ့เนาะထားတဲ့ relationship ကအရေးကြီးဆုံးပဲတဲ့ပြောချင်တာပေါ့เนาะအဲ့တော့ကိုကပေါ့เนาะအခြား relationship တွေကဒီဟာဖြစ်နေဖြစ်ပေါ်လာတာတဲ့အဲ့တော့ပြောချင်တဲ့အထိပဲကိုပဲသွားမယ်เนาะအဲ့တော့ဘာတော်ကြရင်လူရင်းမရအောင်ပါဆိုလို့เนาะ attract he balance a relationship เนาะထွက်လောက်ကမဲတယ်เนาะအဲ့တော့ attract ဆိုတာဆွဲဆောင်တာအဲ့တော့တစ်ခါတလေမှာလူတွေကတယောက်နဲ့တယောက်အရင်ဆုံးဆိုရင်ပေါင်းတဲ့ဆက်ဆံကြရဲပါညာဆိုဆွဲဆောင်မှာစားတယ်เนาะအဲ့တော့ attract ဖြစ်တယ်ပြီးရခါကျ heal ဖြစ်တယ်เนาะဟိုအများကြီးပေါ့เนาะဟိုအဆင်မပြေတဲ့ຢာတွေအဆင်ပြေတဲ့ຢာတွေရှိတယ်ကိုချစ်တဲ့သူတွေမှာဖြစ်ဖြစ်မုန်းတဲ့သူတွေမှာဖြစ်ဖြစ်ချစ်ခင်တဲ့သူတွေမှာဖြစ်မချစ်ခင်တဲ့သူတွေမှာဖြစ်ဖြစ်เนาะဟိုအများကြီးပဲအချို့ relationship မှာမတိလိုက်ဖင်းနေလဲဒဏ်ရရသွားတာရှိတယ်အဲ့တော့ he ဖြစ်ဖို့အတွက်ပေါ့နော်ကိုယ်တိုင်ကပေါ့နော်ဘယ်ရအောင်မဆို balance ဖြစ်အောင်လုပ်ကြလိမ့်မယ်တဲ့နော်ဒီ video လေးမှာက
ဘာယူညွှန်းပြီးပြောနေလဲဆိုရင်ပေါ့နော်အဲ့တော့ balance ဆိုတာကပေါ့ညီမျှတော့ဘဝမှာဟိုပေါ့နော်ဟို work life balance တို့နော်အဲ့ဘဝနဲ့လုံနဲ့ညီမျှတာမျိုးပေါ့ဘာနော်ကိုယ့်ရဲ့ဟိုအမြင်နဲ့ဘိန်းနေမှာမဆိုပေါ့နော်ကိုယ့်ရဲ့ friendship မှာပဲဖြစ်ဖြစ် relationship မှာပဲဖြစ်ဖြစ်အဲ့လိုအပေါင်းအသင်းဆက်ဆံရေးတွေမှာပေါ့နော်ညီမျှမှုကအရေးကြီးတယ်နော်တဦးနဲ့တို့ပေါ့တစ်ဖက်ကပဲဟို given လုပ်နေတယ်ပေးနေတယ်ဆိုတစ်ဖက်ကပဲယူနေတယ်ဆိုတော့ဒါမညီမျှတယ်ဆက်ဆံရေးဟိုကိုကလေဟို तू ကပေးလိုက်ကိုကယူလိုက်ကိုကပေးလိုက် तू ကယူလိုက်ဆိုရင်လည်းညီမျှတာပေါ့နော်ပြီးတဲ့အခါကျတော့ကိုကပဲယူချင်နေတယ်ဆိုလည်းလောကကြီးမှာပေါ့နော်ဘယ်ရာမှအလိုမျိုးမရှိဘူးလေနော်အကွာပဲပြီးချင်နေတယ်ဆိုလည်းမညီမျှဘူးကွာပဲယူချင်နေတယ်ဆိုလည်းမညီမျှဘူးဒါကိုညီမျှတယ်ဆိုတဲ့ဟာကိုပြောချင်တာပေါ့နော်အဲ့တော့ဟိုအခြားဟာတွေမသိပေမဲ့ energy ကတော့တည်တယ်လေနော်အဲ့တော့တဦးနဲ့တဦးမှာနော်တဦးရဲ့မေတ္တာတဦးရဲ့စေတနာကိုတယောက်နဲ့တယောက်နားလည်ကြတယ်လို့မျိုးပဲပေါ့နော်အဲ့တော့ကိုကကိုရဲ့ကိုချစ်တဲ့သူတွေကိုညီမျှတဲ့ဆက်ဆံရေးနဲ့ချစ်လို့ရတယ်ဆိုတာနော်ဒါ balance energy ပြီးတဲ့အခါကျတော့ဗောနော်အဲ့တော့ကိုကကိုကိုယ်တိုင်ကကိုကိုကို creator ဗောဖန်တီးတဲ့လူမျိုးသဘောထားပြီးတော့ချက်ပေးပါအဲ့အဲ့တော့ကိုကိုဟိုအဆောက်အအုံတွေပေးခြင်းနဲ့ message ကဘာလို့ပြောကြလဲဆိုတော့သူတကယ် love မှာအားနည်းနေတယ် love ဆိုတာဘယ်နေရဘယ်ရဲ့ love မှာလဲလို့ပြောရင် unconditional နဲ့ဗောနော်အဲ့တော့ဗောနော်အဲ့တော့ဘယ်လိုပြောရမလဲဆိုရင်အချီအနီတွေပေါ်မမူတည်တဲ့အချက်ပေါ့နော်ကိုက तू ကဘာမှမလုပ်ငါချစ်တာ तू ကဘာဖြစ်နေလို့ငါချစ်တာ तू ကငါ့ကိုဘာလုပ်ပေးလို့ငါချစ်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်အဲနေရနေမလို့ငါနဲ့ချစ်တယ်ဆိုတာမျိုးပေါ့နော်အဲအဲ့လိုမျိုးလေအဲ तू ကကိုနဲ့လိုက်ဖက်လို့ကိုက तू ချစ်တယ်ဒီလိုမျိုးဟုတ်ဘဲနဲ့ तू ကသူဖြစ်နေလို့သူ့မှာဘာတွေပဲရှိနေနေရှိမနေနေချစ်တယ်ဆိုတာမျိုးပေါ့နော်အဲ့တော့အစ်ဗရာဟံစကားတစ်ခုအရာဆိုလို့ရှိရင်ပေါ့နော်ဟိုကိုကပေါ့နော်ကိုချစ်တဲ့သူတွေပေါ့ငါရုခလို့သူကညီညွှန်းလေးရှိရပေါ့နော်ဒီ the spiritual guidance နဲ့ဒီလိုချိတ်ဆက်ပြီးတော့စကားပြောတဲ့သူဆိုတော့ငါတို့ကမင်းဖြစ်နေလို့မင်းကိုချစ်တယ်ဒီစကားတော့ခဏခဏပြောတယ်ပေါ့နော်ဒါကဘာဝင်ညွှန်းနေရလဲဆိုသူပြောချင်တဲ့အိပယ်က condition တွေအရာနဲ့ချစ်နေရမဟုတ်ဘူး unconditional နဲ့အရာချစ်တယ်ဘသူမလို့ဘာဖြစ်လို့ဆိုတာမျိုးမဟုတ်ဘဲနဲ့ကိုကဒီလူကကိုဘာဖြစ်လို့ညာဖြစ်လို့ဆိုတာမျိုးမဟုတ်ဘဲနဲ့ဒီလူကရုပ်ဆိုးနေလို့ရုပ်ချောနေလို့မဟုတ်ဘဲနဲ့သူမလို့သူ့ကိုချစ်တယ်ဆိုတာမျိုးเนาะဒီနေရာမှာ love ကိုပြောတာပေါ့เนาะအဲ့တော့ as a feel safe and love within နဲ့ကိုဒီလိုမျိုးချစ်တဲ့အချက်စိတ်ကြောင့်မလို့တဲ့ဟိုပေါ့เนาะဟိုဘာဖြစ်လာလဲဆိုရင် safe ဖြစ်လာတယ်တဲ့လူတွေမှာပေါ့เนาะလုံခြုံတယ်လို့ခံစားလာတယ်ပေါ့အဲ့တော့လုံခြုံတယ်လို့ခံစားရဆိုတော့ဒီလူတယောက်ကတစ္ဆာအမတစ္ဆာရှိမှအဲ့ဒီလူကဟိုမဖောက်ပြားတတ်မှဒီလူနားမှာနေလုံခြုံတယ်လို့အချို့အမျိုးသမီးတွေပြောတယ်ဒီเนาะနေနားမှာနေရတာလုံခြုံတဲ့ခံစားချက်မျိုးရှိတော့သူ့ကြီးရတယ်သူစိတ်မချเสียကြအောင်မရှိဘူးလေเนาะဒါမျိုးဆိုအဲ့တော့ကိုယ့်ရဲ့အချက်ကဒီလိုမျိုးသာเนาะစိတ်မချเสียအကြောင်းမရှိတဲ့အချက်မျိုးနဲ့သာသူ့အချက်သူကရောသူ့စီရောကိုကဘာမျှော်လင့်ပြလို့မလဲပေါ့เนาะမမျှော်လင့်နိုင်ခြင်းနဲ့ချက်တဲ့အခါမှာဒီ feel safe ရဲ့ဟိုเนาะ energy ပြောပြเนาะအဲ့တော့ကိုကိုယ်တိုင်ကဒီဟိုပေါ့เนาะဒီလူတရားပဲဖြစ်ဖြစ် relationship တွေမှာပဲဖြစ်ဖြစ်ပေါ့เนาะဒီချက်ချင်းမြတ်တာကိုအတူတစ်ဖြစ်ပေါ့เนาะဟိုကိုစားပြီးပြောတယ်เนาะအဲ့တော့ဒီချက်ချင်းမြတ်တာကိုဒါတဲ့เนาะဒီ new moon ကာလအတွင်းမှာကိုကဒီ love ပေါ့เนาะဒီချက်ချင်းမြတ်တာကိုဒါဘာဖြစ်လဲဆိုတော့ကိုကအရင် Venus ကကြီးဆိုးနေတာအချို့လူတွေတွေ့လိမ့်မယ်တတိထားမိလိမ့်မယ်เนาะအဲ့တော့ Facebook တို့ဟာတို့မှာလीเนาะအချက်အကြောင်းတွေပဲinterview MC ရဲ့ interview လေးရှင်လေအချက်အကြောင်းတွေပြပြနော်လူတွေကလည်းအချက်အကြောင်းဝင်တော်တော်များများပြောချင်တယ်ဘာဖြစ်လို့ဒီလိုမျိုးရှင်နေရလဲဆိုဒီကာလ Venus ကြီးဆိုတဲ့ကာလမဟုတ်လို့အဲအားလုံးရဲ့မျက်လုံးထဲမှာ butterfly တွေဖြစ်နေတာပေါ့နော်ဒီမျိုးဖြစ်နေရအဲ့တော့ကိုယ်လူတွေကလည်းဒါဝင် attract လုပ်တယ်ဆွဲခေါ်နေဆွဲဆောင်နေနော်ဒါမျိုးဖြစ်နေရနော်အဲ့ဒါကပေါ့နော်ဒီပြောပြရမယ်ဆိုလို့ရှင်ပေါ့နော်ဟိုအခုကာလအတွင်းမှာ Venus ကြီးဆိုနေ Venus ကအရင် prosperity ဖြစ်တယ်ပေါ့နော်ကိုပြီးပြည့်စုံတဲ့အားမျိုးရှိတယ်နော်ဟိုငွေကြီးစီးပွားရေးအရာဆိုလည်းလူတွေမှာဟိုပြည့်စုံလာတယ်နော်ဒါ Venus နဖရားကဆောက်ရှောက်တဲ့အချိန်မျိုးနော် Venus ကြီးဆိုနေဆိုတော့အဲ့တော့သူ့ကိုလည်းဆူတောင်းပေးလို့ရတယ်နော်ဆူတောင်းလို့ရတယ်အဲ့တော့ကိုတိုင်ရောပေါ့နော်
ဒီချက်ချင်းမြတ်တာပေါ့ဒီချက်ချင်းမြတ်တာနဲ့ဒီဟိုဟာကိုဒါ Venus ကိုရည်ညွှန်းနေရကံเนาะအဲ့တော့ကိုကဒီအချက်နဲ့ပတ်သက်ပြီး relationship နဲ့ပတ်သက်ပြီးမြတ်တာနဲ့ပတ်သက်ပြီးရောတယ်เนาะလူတွေနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာเนาะဒီကိုကဒီမြတ်တာကိုရှေ့ထားလိုက်ခြင်းအဖြစ်เนาะကျန်တဲ့အရာတွေအားလုံးအဆင်ပြေသွားလိမ့်မယ်လို့ပြောတာเนาะဒီကလေးရဲ့ဟာကအမှန်တော့အတူချုံပြောရင်အဲ့ဒါပဲဒါမှမဟုတ်ဒီအချက်ကိုဥပမာပြပြီးတော့ပြောနေဘောเนาะအဲ့တော့နောက်တစ်ခုကတော့နောက်တစ်ခက်ကကြတော့ reward yourself တဲ့เนาะကိုယ်ကိုရည်ချင်တယ် reward yourself ပေါ့เนาะကိုယ့်ကိုကိုယ်ပေါ့เนาะဘာလို့ရမလဲဆို reward လောက်ပါတယ်เนาะ reward လောက်ပါဆိုစုချပါလို့ပြောတာပေါ့เนาะအဲ့တော့အခုအတွင်းမှာကိုယ့်အတွက်ကိုဟိုဟိုတမူးကြီးတဲ့ပစ္စည်းလေးပဲဖြစ်ဖြစ်ကိုချစ်ကိုကြိုက်တဲ့ပစ္စည်းလေးပဲဖြစ်ဖြစ်ဝယ်ပြီးပါเนาะအဲ့တော့ကိုယ့်ကိုကိုယ်ပေါ့เนาะဥပမာဝယ်ပြီးအလဟတ်တည်းငါဝယ်ချင်တဲ့အမြဲတမ်းဝယ်နေရမျိုးတော့မဟုတ်ဘူးပေါ့เนาะအဲ့ကိုယ့်ရဲ့စိတ်ထဲမှာဟောโอเคเนาะငါကဒီဟာလေးကိုလုပ်လိုက်တယ်ငါဥပမာပေါ့အဲ့ငါလေးချင်ငန်းလေးလုပ်တာအခုဘယ်နှစ်ရက်ရှိပြီလိမ့်ပါလေဆိုကိုယ့်ကိုဝယ်ပြီးတာမျိုးငါအခုအတွင်းမှာငါဘလူးမျိုးလေးနေထိုင်နေတယ်เนาะအဲ့ဘာဘလူးမျိုးလေးငါလိမ့်မာနေနေတယ်ပေါ့ကိုယ့်ကိုဘယ်ဟာလိမ့်မာလဲဆိုတော့ကိုယ့်ကိုအတီဆုံးပဲလေเนาะအဲ့တော့ကိုယ့်ကိုစုချတာကတော့ဟိုပျော်စရာအကောင်းဆုံးဖြစ်မှာပဲဘာလို့လဲသူများစုချရင်ကိုကတကယ်ဒါစိတ်ရင်းနဲ့လှူလာမလို့လားကိုယ်ပဲအတီဆုံးပဲเนาะဘသူကားမှဘသူကိုမှဟိုကြည့်မနေပါဘူးအမှန်တော့လေကိုကကိုယ့်ကိုပဲအကြည့်နေဆုံးပဲအဲ့တော့စုချခြင်းလဲကိုယ့်ကိုယ်ကိုပဲစုချနော်စုဒံပေးခြင်းလဲကိုယ့်ကိုပဲဒံပေးရမှာပဲပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒါအခုအကာလအတွင်းမှာဆိုရင်နော်ကိုယ့်ကိုယ်ကိုစုချရမယ့်အချိန်ပဲတဲ့နော်အဲ့ the balance of giving and receiving တဲ့နော်ပေးလိုက်ခြင်းနဲ့ရယူခြင်းတဲ့နော်ဆောင်းလာလေအခုပြောရပါတော့ဒီပေးဆက်ခြင်းနဲ့ရယူခြင်းအကြောင်းပြောရဲအဲ့တော့ပေါ့နော်ကိုယ့်ကိုယ်ကိုပေါ့ဒီ balance ဒီမှာဆို balance တည်းပဲကြတာเนาะလုံးဝဒီကတ်တည်းအရာဆို balance တည်းအရေးပဲကြတာအဲ့တော့ဘောเนาะကိုကိုက balance ဖြစ်အောင်လုပ်ဖို့ဘောเนาะအဲပေးတာနဲ့ယူတာနဲ့မျှအောင်လေသူများဟုတ်မှာမဟုတ်ဘူးသူများဟုတ်ပဲပေးတာယူတာမဟုတ်ဘူးကိုကိုကလည်းမျက်နှာတက်တာလေးဖြစ်အောင်လုပ်ရလိမ့်မယ် keep in your energy move တယ်เนาะအထုလူဆိုအတက်အကျတအားမြန်တယ် move တွေအရင်တက်ကြအရင်မြန်တယ်เนาะခံစားချက်တွေခဏနေဟာခံစားချက်တွေကဟိုဒေါင်းကပဲမိခဏနေခံစားချက်တွေပြန်တက်လာပြန်ပြီအခဏနေဟာအလုံးမဲ့ကိုင်းမဲ့တက်သွားမဲ့တက်ကြွမဲ့အလိုမျိုးစိတ်တွေတက်ကြွတဲ့စိတ်တွေဖြစ်လာခဏနေလို့ရှင်အင်းတော်ပါပြီဟိုတော့ဖြစ်သွားပြန်အဲ့လိုမျိုးတွေဖြစ်တတ်တဲ့အတက်အကျများတဲ့စိတ်ကို balance ဖြစ်အောင်လုပ်ရလိမ့်မယ်တဲ့နောက်တစ်ခုကじゃ perfect time နဲ့เนาะအချိန်ကောင်းမှာပေါ့เนาะအချို့သူတွေတော့ကတော့အချိန်ကောင်းတစ်ခုရောက်နေတယ်တဲ့เนาะကိုကိုတိုင်းကဒီလိုမျိုးပေါ့ inspiration moment နေเนาะအဲဒီလိုမျိုးပေါ့เนาะဟိုကိုပေါ့ဟိုကိုရဲ့အချို့လူဆိုစာအုပ်ငင်းစာအုပ်ဖတ်တာဝါသနာပါတဲ့လူဆိုရင်ဒီ inspiration နဲ့ပတ်သက်တာပေါ့စိတ်ပိုင်းဆိုင်ရာအရာညံပွင့်စီတဲ့စကားတွေဟို topic တွေနားထောင်တာမျိုးညံပွင့်စီတဲ့စာအုပ်တွေဖတ်တာမျိုးလေအရင်ညံပွင့်ရင်မဒီကာလအတွင်းမှာလေနော်ညံနေတအားညံအလင်းနေရလို့ခေါ်တာပေါ့နော်အဲ့လိုမျိုးပေါ့ဒုံဒီလေး procrastinate ဆိုတာဟိုဇဝေဇဝါရီနဲ့ကိုယ့်ကိုယ်ကိုပြန်ပြီးဒီလေးလုံမနေနေတယ်ပြန်ပြီးဆွဲချမနေနေလို့ပြောတာနော်အဲ့တော့as all your ingredient are wrap up your success တဲ့เนาะအချို့သူတွေအရင်အောင်မြင်မဲ့အချိန်ဒီကာလလေးလုံးဝဒီမှာ test energy ရှိနေเนาะအဲ့တော့ social media မှာပြည့်ဗမာပြည့်ပြည့်ပေါ့เนาะကိုကဟိုထုတ်ပြတတ်တဲ့သူဆိုတော့ကောင်းတယ်ချို့တွေက low key နဲ့နေရကြိုက်တယ်လူကိုလူတွေဟိုတိထားမျိုးတွေမကြိုက်ကြဘူးပေါ့เนาะဒါကကိုယ်ရွေးချယ်မှုနဲ့ကိုပဲပြီเนาะအဲ့တော့ကိုကြိုက်တဲ့ပုံစံနဲ့ကိုလို့ဒါပဲမဲ့ပေါ့เนาะဒီအချိန်ကတော့ဒီ reading လေးတွေနားထောင်နေတဲ့သူတွေမှတ်ထားမှာကအခုအချိန်ကအောင်မြင်မှုကိုကိုးစားပြုတဲ့အချိန်ကာလဖြစ်တယ်เนาะအဲ့တော့အဲ့ဟာမျိုးဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးเนาะ everything and everyone is on your side เนาะ everything အရာအလုံး everyone လူတိုင်းเนาะအရာတိုင်း everyone လို့ရည်ညွှန်းရမှာအားလုံးပေါ့เนาะကိုယ့်ရဲ့မြင်ရတာတွေရောမမြင်ရတာအားလုံးပါတယ်ကိုယ့်ရဲ့နောက်မှာ group line ကြီးရှိတယ်ကိုကငါလုပ်ဆက်ရှိတာငါလုပ်မယ်ငါစူးစမ်းဆက်ရှိတယ်စူးစမ်းမယ်ကိုယ့်ကိုထောက်ခံမဲ့သူတွေအများကြီးပဲထောက်ပံ့မဲ့သူတွေအများကြီးကိုယ့်ရဲ့ fan တွေအများကြီးပဲ fan တွေမျက်စိနဲ့မမြင်ရရင်တော့ဘာလို့เนาะအဲ့လိုမျိုးအဲ့လိုသဘောထားပြီးတော့စူးစမ်းပါတယ်เนาะ supporting your positive outcome နဲ့เนาะကိုယ့်ရဲ့ကောင်းမွန်တဲ့ positive မှန်ကန်တဲ့ outcome ပေါ့เนาะရလက်တွေရလာပါလိမ့်မယ်เนาะဒါတော့ဆုံးအနေနဲ့ဒီ angel ရဲ့ message ကလေးတစ်ခါဆွဲမယ်ပေါ့เนาะဒီမှာတော့ချစ်ရေးပါတယ်တိတ်တော့မပါဘူးเนาะကျူတည်းအချိန်ရတအားနားထောင်ခြင်းဒီ
ီအဝေးအက်ဒီရှင်းဖယ်ရနေတော့အခုကာလာတွင်မိဘတွေကိုယူဆိုင်ရလိမ့်မယ်ဒီမှာဆိုထန်းအောင်ဖန်နေကြကအရာတော့မိုးစွန်းလာလည်းပြောတော့ဘောနော်မိဘတွေကိုယူဆိုင်ရလိမ့်မယ်เนาะမိဘတွေကိုအများကြီးကိုယူဆိုင်ရလိမ့်မယ်အဲ့တော့မိဘတွေနဲ့တွားပြီးခုနှစ်ဖြစ်ရမယ်ကာလာမယ်เนาะအဲ့တော့ဘောနော် divine truth is your parent เนาะအဲ့တော့ကိုမိဘတွေကကိုဘာမှမပြောလဲမင်းနဲ့ချစ်တယ်မိဘဆိုတော့ကိုမိဘကိုဘာဖြစ်လို့ညာဖြစ်လို့เนาะဒီဝတ်ဒီခမာရီအကြောင်းခဏမိထားလိုက်เนาะမိဘဆိုတဲ့သဘောတရားတာသမီကိုမမြုံလင်းတဲ့ချစ်ချင်းမြတ်တာနဲ့ချစ်တာကိုပြောတာเนาะအဲ့တော့ဒီလိုမျိုးပဲတဲ့ကိုရဲ့အဆောက်အအုံတွေအင်ဂျယ်တွေကလည်းတဲ့เนาะဒီဗီဒီယိုနားထောင်နေတဲ့သူလေးတွေကိုလာပြီးတော့ချစ်နေမှာပဲတဲ့เนาะအဲ့လိုမျိုးပြောချင်တာเนาะဘလို့အချိန်လေးမျိုးမှာပဲကြုံကြုံဒီချစ်ချင်းမြတ်တာကိုခံရမှာပဲတဲ့เนาะ It's time to let go of behavior တဲ့เนาะအဲ့တော့ကိုယ် block ဖြစ်စေတဲ့ဟိုဆွဲလန်းနေတဲ့အရာတွေရှိတယ်အချို့တွေဆိုလို့ရှိရင်เนาะဒီမှာဆိုလို့ရှိရင်အဲ့တော့ block ဖြစ်နေတဲ့ကိုယ့်ရဲ့ heart desire တွေเนาะဟိုစိတ်ထဲမှာကိုယ်ပေါ့အလိုလိုတခုခုဆွဲဆွဲလန်းလန်းဖြစ်နေတာတွေเนาะအချို့ဆိုလို့ရှိရင်အလိုမျိုးပေါ့เนาะဒီဟိုကိုယ့်ရဲ့ဟိုအရာတို့ဘာလို့ညာလို့ပေါ့เนาะပြီးရခါကျကိုယ်ဆွဲလန်းလို့ရတဲ့အရာအများကြီးဖုန်းဆိုလဲဆွဲလန်းလဲဆွဲလန်းကြတာပဲဒီနော်အဲ့လိုမျိုးဆွဲလန်းတာတွေတော့အများကြီးပဲဟိုပေါ့နော်ကိုအဒစ်တက်ဖြစ်နေတဲ့အရာတွေရှော့ချပြီးတော့ပေါ့နော်တဘာဝတရားကြီးနဲ့ထိတွေ့ရမယ်အခြေအနေပဲပေါ့နော်အဲ့တော့တစ်ခါလေးစမ်း up angel referee ကကြတော့ဘာဟိုပေါ့နော်လူတွေပေါ့ဘာရမ်းကောင်းလဲလို့ပြောလို့ရှိရင်ပေါ့နော်ကိုစီမှရှိတယ်လေအလိုမျိုး healing power အများကြီးဆွမ်းအားပေးတယ်နတ်ဖယားမှာเนาะဒီရမှာဆိုလို့ရှိရင်ငွက်ပေါင်းရညွှန်းပြီးပြောချင်လဲဆိုအချို့လူတွေဆိုရင်ရည်ဒီပိုင်းများတော့ပါဒီကာလအတွင်းမှာပြီးရကရည်ရှိတဲ့နာအောင်များတော့ပါရည်တွေနဲ့ heal လုပ်ပါအချို့ဆိုကျန်းမာရေးတော်တော်မကောင်းဖြစ်နေကြတာလေเนาะအဲ့တော့ဒီ caution energy အရာဆိုရင်เนาะအဲ့တော့ကိုကျန်းမာရေးတော်ကိုကိုယူဆရလိမ့်မယ်ပြီးတဲ့အခါကျတော့ဘောเนาะဟိုကိုရဲ့ဘောเนาะ success ပေါ့နော်အောင်မြင်မှုအတွက်လည်းရှေ့ဆက်ပြီးတော့ကြိုးစားမယ့်ကိစ္စလေးရှိတယ်เนาะအဲ့အဲ့ဒါလေးတွေလည်းနည်းနည်းလေးကယူဆိုင်ကြပါเนาะဟိုဘောเนาะကို့လူသိများတယ်ကြော်ကြားတယ်ဆိုတော့ကောင်းလာပဲဘောเนาะဒါပဲပေါ့အဲ့တော့ကို့လုံးဆယ်ရှိရလေးတွေပဲကို့လုံးနေပါနောက်တစ်ခုကကြတော့ဘောเนาะ the aquarius ပေါ့နော် the star energy aquarius ပေါ့နော် aquarius energy အရာဆိုရင်ဟိုအခုကဘယ်ဆိုင်နေရပါဖြစ်တယ်ညာဖြစ်တယ်ဆိုပြောသွားပြန်မှလည်းပေါ့เนาะဒါဟိုပေါ့ energy ပဲပေါ့เนาะ energy ဝက်ဖတ်ပြီးပါအဘောပြောချင်လဲဆိုလို့ရှင်ပေါ့နော်ဟိုလူတွေနဲ့ပတ်သက်ပြီးအကူအညီပေးရလိမ့်မယ်နော်အချို့လူတွေအခုအတွင်းမှာလူတွေအကူအညီပေးတာမျိုးအလူအတန်းတွေလောက်တာမျိုးနော်အဲ့လိုမျိုးအများကြီးလောက်ရလိမ့်မယ်အဲ့တော့ကိုလောက်ရမဲ့အလူတွေကိုကလူတွေကိုပေါ့နော်ချက်ချင်းမြင်တာပေးတဲ့အခါမှာနော်အကူအညီပေးတဲ့အခါမှာဘယ်နည်းဘာဘယ်နည်းကပေးလို့ရလဲဆိုလို့ရှင်နော် humanitarian စိတ်မျိုးနော်ဒီ aquarius energy ဘယ်လိုတွေကဘယ်လိုပဲကိုအကူအညီလာတော့တော့နော်ဘာကြောင့်မလို့ဆိုပြီးတော့ condition ချိန်နေရမကြည့်ပဲနေပေါ့နော်ကိုပေးနိုင်သလားကိုပေးချင်သလားကိုမေတ္တာရှိသလားပေါ့နော်ကိုရဲ့မေတ္တာဟိုအတိုင်းအစားအရာပေါ့နော်ကူညီပေးလိုက်မယ်ဟဲ့ဆိုပြီးစိတ်မျိုးတွေနဲ့တွားပါဒီကနေပြီးတော့ဒီ video နားထောင်နေတဲ့သူတွေရမယ် reset တွေရှိတယ်best surprise ပဲနောက်ဆုံးအနေနဲ့ပေါ့နော် best surprise ကဘာလဲဆိုလို့ရှိရင်ပေါ့နော် healing power ရလိမ့်မယ်နော်အဲ့တော့ကိုယ့်ရဲ့ဟိုကိုယ့်ရဲ့ဘဝမှာပိတ်ဆို့နေတဲ့အရာတွေရှိရင်เนาะအချို့ဆိုရင်ငွေနဲ့ပတ်သက်ပြီးပိတ်ဆို့နေတယ်เนาะ facial panic အရာငွေနဲ့ပတ်သက်ပြီးပိတ်ဆို့နေရရှိအချို့ကြမိသားစုအရင်းနဲ့ပတ်သက်ပြီးပိတ်ဆို့နေရရှိတယ်เนาะအဲ့တော့ဒီလိုမျိုးပိတ်ဆို့နေတဲ့အရာတွေရောပေါ့နော်ကိုတက်နိုင်သလောက်လေးကူညီပေးလိုက်တာနဲ့ကိုတက်နိုင်သလောက်လေးညှဝေပေးလိုက်တာနဲ့ပေါ့နော်ဒီနေရာကနေအဝမကိုရည်ဒီနှလုံးသားရှိတဲ့နေရာကနေပြီးတော့ကောင်းတယ်။အော်သူကောင်းတာလေးဖြစ်ပါစေဆိုတဲ့စိတ်လေးနဲ့ပေါ့နော်။မျှဝေပေးလိုက်ယုံနဲ့ပေါ့နော်။ဟိုရလာမယ်အဘန်ဒန်နေနော်။အဲကြွယ်ဝချမ်းသာချမ်းနေလို့ခေါ်တာပေါ့နော်။အဲအဘန်ဒန်နေနော်ဒီ healing ဖြစ်သွားစေမယ့်အရာတွေပေါ့နော်။ဒီအရာတွေကအများကြီးအနောက်မှာ divine ကအလုံးလုံးနေနော်။အဲ divine ကအနောက်ကနေအလုံးလုံးနေတော့ကြောင့်မလို့ဒီကောင်းမွန်အရာတွေကအလုံးလုံးနေတဲ့အတွက်ကြောင့်ကိုကိုတိုင်းလည်းဖြည်းဖြည်းနဲ့ခံစားလာရလိမ့်မယ်။ငါဘယ်လောက်ထိ healing heal ဖြစ်သွားလိမ့်မယ်နော်။ငါဘယ်လောက်ထိငါရဲ့ဒဏ်ရာတွေအနာကျက်သွားပြီလဲဆိုတာမျိုးပေါ့နော်။အဲ့ဒါသိသွားတဲ့အချိန်မှာပေါ့ဟိုသိတဲ့အချိန်မှာတော့ဒါကအနာကျက်ပြီးပြီဆိုလို့ဒါသဘော
ထားပြီးတော့เนาะအဲ့တော့ဒီရီတိန်လေးကိုဟိုမိုးလောအချင်းရွေးချက်ကเนาะအဲ့တော့ new moon ဆိုပြီးတော့ညီမလေးကလမ်းပြီးတော့အမ new moon ရီတိန်မလုပ်ဘူးလားဘောလမ်းပြောမနဲ့ကောင်เนาะအဲ့ဒါလမ်းပြောโอเคလုပ်ပြီးမယ်ဆိုတော့ဘာမှလည်းခေါင်းထဲမှာလည်းမရှိဘူးဒီတိုင်းလေးပဲကတ်လေးတွေဆွဲပြီး collective ရီတိန်လေးအနေနဲ့လုပ်ပြီးလိုက်တော့เนาะအဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်เนาะအဲ့တော့အဆက်ဆက်ရလေအားလုံးစင်ပြေကြပါစေဒီ new moon ကာလာကောင်းကောင်းမွန်တဲ့စိတ်လေးနဲ့ကြောဖြစ်နိုင်ပါစေ။အဲ့တော့ကိုရမယ့် blessing လေးเนาะအဲ့တော့ကိုရမယ့်ကောင်းချမ်းလေးအတွက်လည်းပေါ့เนาะအဲ့တော့ပျော်ပျော်ရွှင်ရွှင်လေးနဲ့စိတ်ချမ်းချမ်းသာသာလေးနဲ့စောင့်နေကြပါเนาะလာပါလိမ့်မယ်เนาะအဲ့တော့ကျေးဇူးများကြီးတင်ပါတယ်။အားလုံးအဆက်အသွယ်ပြေကြပါစေ။နောက်ရီဒီမှာပြန်တွေ့ကြပါမယ်။